American အန so, <wh> ောက e ်အလယ်ပိုင်းဒေသမှာပြည်သူ့တမ်းမောင်းများစွာဟာအပူချိန်အနုတ်45ဒီဂရီဆဲလ်စီယပ်အထိကျဆင်းနေတဲ့ရာသီဥတုဒဏ်ကိုရင်ဆိုင်နေရပြီးသေဆုံးသူ22ဦးထက်မနည်းရှိလာခဲ့ကာသွာလာလှုပ်ရှားမှုတွေရက်ဆိုင်လျက်ရှိတယ်လို့သိရပါဗါရ။မကြာခင်မှာပုံမှန်ထက်ပူနေတဲ့ရာသီဥတုကိုရောက်ရှိတော့မှာဖြစ်ပေမဲ့လည်းတရလောမှာတော့အင်အားမဲ့တွေနဲ့တက်ကြီးရွယ်အိုတွေလိုအအေးဒဏ်ကိုခံနိုင်ရည်မရှိသူတွေအဖို့တော့အလူးလဲရင်ဆိုင်ရလျက်ရှိနေပါဗါရ။ ဒါအပြင်ရေခဲတများအေးဆက်နေတဲ့ရာသီဥတုဒဏ်ကြောင့်မိနစ်ပိုင်းအတွင်းနှင်းကိုက်နာရီဖြစ်ပေါ်စေပြီးအပြင်ထွက်သူတွေကတော့တိဆုံးတဲ့အဖြစ်ဖြစ်နိုင်တယ်လို့သိရပါဗျ။ပြည်နယ်အများရဲ့တက်ဆိုင်ရာတာဝန်ရှိသူတွေကတော့အခုလိုလူအများပြေတိဆုံးမှုတွေဟာအလွန်အေးခဲနေတဲ့လေးတိုက်ခတ်မှုကြောင့်ဖြစ်တယ်လို့ဆိုပါရယ်။အရင်ကတိဆုံးသူ21ဦးရှိခဲ့ရာကနေ Chicago မြို့မှာအေးခဲနေတဲ့ရာသီဥတုဒဏ်ကြောင့်နောက်ထပ်9ဦးထပ်မဲတိဆုံးခဲ့ကြောင်းသတင်းရရှိခဲ့တယ်လို့ဆရာဝန်တစ်ဦးကဆိုပါရယ်။ ချီကာကိုမျိုးရှိဂျွန်အက်စထရိုချာဂျူနီယာစေယုံကရှာဝံတအူးကတော့အခုသတင်းပတ်အတွင်းနှင်းကြိုက်နာခန်းစားရသူ25ဦးထိရှိခဲ့ပြီးအခြေအနေဆိုးရနေသူတွေကိုတော့လက်ချောင်းခြေချောင်းတွေကိုဖျက်တော့ကုသရပွဲရှိနေတယ်လို့ပြောပါရတယ်။ Detroit မြို့မှာလည်းအသက်80အရွယ်အမျိုးသားတအူးကိုလမ်းမပေါ်မှာတည်ဆုံးလက်တွေ့ရှိခဲ့ပြီး Eco's ဒေတာမှာလည်း80ကျော်အရွယ်အမျိုးသားတအူးတည်ဆုံးခဲ့တယ်လို့သိရပါတယ်။ အိုင်အိုအာတက္ကသိုလ်အကြောင်းသားတဦးကလည်းတက္ကသိုလ်နယ်မြေရှိအဆောက်အုံတစ်ခုအပြင်ဘက်မှာတည်ဆုံးရက်တွေ့ရှိခဲ့တယ်လို့သိရပါဗျ။အမျိုးသားမိုးလေဝသဌာနရဲ့ထုတ်ပြန်ချက်အရအမေရိကန်နိုင်ငံမစ်ဝက်စ်ဒေသနဲ့အရှိမြောက်ပိုင်းဒေသတစ်ခွင်မှာလွန်ခဲ့တဲ့နေ့၂၀ကျော်ကအလားတူရေခဲဒဏ်များအေးဆက်နေတဲ့လေတိုက်ခတ်မှုတွေဖြစ်ပွားခဲ့ဘူးတယ်လို့သိရပါဗျ။ ပြဝင်ရိုးစုံရှိမူလလေလံเจ้าကနေတောင်ဘက်ကိုယုလျာတိုက်ခက်လာတဲ့ဥယုံစုံလီဝေလို့လူတိများတဲ့ဒေဒူเจ้าအခုလိုအရိုးခိုက်အောင်အေးခဲနေတဲ့ရာဒီဥထုအခြေအနေတွေဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်နေအင်းတွေနဲ့စီပွားရေးလုပ်ငန်းအဆောက်အုံတွေဟာအေးအေးတန်ကိုခံနိုင်စီဖို့စံချိန်တွေတဘာဝတန့်ဝေပမာဏကိုအတုံးပြူခဲ့ရပြီးဓာအားပြတ်တောက်မှုတွေမဖြစ်ပေါ်အောင်စွမ်းအိတ်ကိုချွေတာသုံးစွဲဖို့ဓာအားဖြန့်ဖြူးရေးကုမ္ပဏီတွေကမိတာရက်ခံထားတယ်လို့လည်းသိရပါတယ် စနဝါရီ30ရက်နေ့ကလည်း Iowa ပြည်နယ် Johnson County မှာနှစ်နာရီအတွင်းရေတိုင်မှု26ကြိမ်ဖြစ်ပွားခဲ့ပြီးရေကဲနဲ့နှင်းကြဲစင်မှုကြောင့်ခီးသွွာလာရမှာလဲ NBA ကြီးမားနေတယ်လို့သိရပါတယ်။လေပြင်းတိုက်ခတ်မှုနဲ့ရာသီဥတုအလွန်မင်းအေးခဲမှုကြောင့်လေယင်ခရီးစဉ်2000ကျော်ကိုဖျက်သိမ်းခဲ့ရပါတယ်။ Chicago မြို့ကတော့အဲ့ဒီတန်ကိုအစိုးဝါဆုံးစက္ကန့်စားခဲ့ရပြီး Ohio ပြည်ပြည်ဆိုင်ရာလေဆိပ်ဟာခရီးစဉ်900ကျော်ကိုဖျက်သိမ်းခဲ့ရတယ်လို့သိရပါတယ်။